တွေ့ရကြတယ်မတွေ့ရကြဘူးတော့လာဆုံးတော့ငယ်ငယ်ချင်းနေဆုံးတွေ့ရ feeling မျိုးပါမတွေ့ရကြဘူးစိတ်ကမကောင်းဘူးဟိုမိမကြောချောလာတော်တော့ဆဘာတော့ချမ်းပဲလို့တော့အဲကြီးကြီးတဲ့အခါကျတော့ဆဘာတော့နဘန်းသမားဖြစ်တော့မယ်အဲ့လိုမြင်နေသူလို့ဆိုအဲဘာမူချိန်တိုင်းဘယ်ဆော်လေးကိုကိုကျူးရမယ်ထိုင်စဉ်းစားနေမှာဖုန်သမားပေါ့နော်ပြီးတော့အဲ့ဆော်ကြီးအကောင့်သူ့ကိုပြန်ပေးရလင်းရတယ်မဟုတ်ဘူးမလင်းနေရင်အုပ်တယ်မဟုတ်ဒါနှစ်ယောက်ထဲမဟုတ်ဘူးကျွန်တော်တို့အခွဲအားလုံးပေါင်း5ယောက်6ယောက်လောက်ရှိရယ်ဘိုင်တကောဘိုင်တကောတို့က4ယောက်ခဲLucas yo Omega တော့ကျွန်တော်ဖွဲ့ရမယ်လို့ညိုင်းလို့ဆိုတော့ကောင်းဆောင်ကဆိုတော့ကိုစစ်သွေးဟုတ်တယ်ကျွန်တော်တို့ညတိုင်းစုံတယ်ညတိုင်းတောင်းညံ့တယ်တကယ်ပေါင်းလာမကြသေးဘူးဆိုပေမဲ့၄-၅နှစ်လောက်တော့ရှိပြီပေါ့နော်ဒါပေမဲ့တကယ်ငယ်ငယ်ချင်းအရင်နေလို့ပဲတယောက်တယောက်ဖိမကူညီရယ်ညီကိုစိတ်တက်အရင်နဲ့ပေါင်းပြကြဒီအနုပညာလောကမှာဒါပဲရှိရယ်ကျွန်တော်တို့မှာဟုတ်ကဲ့လေပေါင်းသိနေရောဒီလောကမှာအများကြီးရှိပါဒါပေမဲ့တကယ်ကိုစိတ်ရောကိုယ်ရောထပ်တူကြရလို့ပဲပေါင်းလို့ရတာပေါ့နော်အကျွန်တော်ပေါင်းလို့ရရဆိုတော့လေစိတ်ရောကိုထပ်တူကြရတယ်မျက်နှာပြောင်းလဲမျက်နှာပြောင်းလဲတော့အရှင်းသွားတယ်တယောက်စီတယောက်ဆီဆီယာရှိတယောက်တယ်ဟိုအတော့ဟိုကလူကိုခြိုက်ကူးရရှိလို့ရှိခြိုက်ကူးရထုတ်ပြတယ်ပေါ့နော်ဒါတကယ်တကယ်အဲ့လိုပေါင်းမြေဆိုတော့တယောက်စီတယောက်လဲနားလဲနိုင်ပေးလို့ပေါင်းလို့ရတာတဘောရာကွယ်လဲမှုကတော့အဲတိတ်မရှိပါဘူးဟိုအကြိုက်ချင်းတူတာများတယ်ဝစ်ဆာဖက်ရှင်ဘိုင်းပါညာအကြိုက်ချင်းတူတာများတယ်ဟာအကြိုက်ချင်းတူလို့မရတဲ့နေရာကြောင့်လို့ရှိရင်တော့မကြိုက်ဘူးအာဒါခမရလားဒါခမရဆိုကျွန်တော်မဖြစ်ဘူးအဲအင်းကြီးဝစ်ဆာပြောရပါဟောအဲ့လိုမျိုးလေးရှိတယ်ဟိုတချို့အလုပ်တွေဆိုလို့ရှိရင်ကောင်လေးပါမလားအဲဒါမှမဟုတ်ကောင်လေးကျွန်တော်လှမ်းမိတယ်တာတော့ပါမလားအဲဒါမှမဟုတ်တခြားလင်းရောက်ပြပါမလားအဲ့လိုမျိုးဆိုရင်ကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်အနုပညာကြီးရတဲ့အလုပ်ဖြစ်ဖြစ်မရတဲ့အလုပ်ဖြစ်ဖြစ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါလက်ခံပြတယ်ခကြီးရတူသွားခကြီးရတော့မရှိသေးဘူးအနုမြတ်လှူရှာမှုကတော့ကျွန်တော်တို့အခုလက်ရှိမိုးရင်းတော့တိတ်ပြရခွေးရတာမရှိဘူးမိုးကျုံငယ်လေးမကမိုးကျုံငယ်မဟုတ်လေအဲ့ဒါဟာလို့မြန်မာကားတဲ့ဟာတာဖြစ်ကုန်အဲကျွန်တော်တို့အဲ့လောလောထဲကခီးရထွက်ဖို့ပဲရှိရဲ့အနောက်ဂျာထဲမှာတော့ရောက်တော့ကြောင်ညာလေး MTV လေးရိုက်ဖို့ရှိပဲជីជីမမရောအရင်တော့မရှိပါဘူးဟုတ်ဟုတ်ဒီဘက်ကတော့ကျွန်တော်ဒီ16 16တောင်းကြီးသွားပြင်မယ်ဘောလုံးပဲတစ်ခုသွားပြင်ပြီးအတူတူပဲသွားပြင်မှာပါပြန်လာလို့ရှိရင်တော့ကျွန်တော်ပိုးပေါင်းလေးများဆိုရဲစီးစီးပြဲပြန်ပြင်မှာခင်ဗျဂျာထဲမှာအဲ့လိုပါပဲဟုတ်ဘောလုံးကဟိုတူတော်ပဲတကောမလေးပဲဖြစ်ဖြစ်ကျွန်တော်တဲခွန်လာမယ်ဆိုတော့ဒါတကယ်ချင်းတယောက်ညီမတယောက်တွေနဲ့ဝိုင်းချပေးကြတယ်ဝိုင်းကာကွယ်ပေးကြတယ်အမဟိုတခြားကော်မလေးတယောက်ဝင်လာမှာသူတို့ကြီးတကင်းတည်းတကင်းချင်းရဲ့ရည်ရွယ်ဝင်လာမှာဆိုလို့ရှိရင်လည်းကိုယ်ညီမလေးလိုဆက်ချောက်ပေးရတယ်။ဒါတော့တို့ family type ပေါ့နော်။အဲ့လိုပုံစံမျိုးတော့တော့ပါ။ဟုတ်။အဲ့လိုမျိုးနားမလဲရင်တော့ကျွန်တော်တို့စီမလာခဲ့နဲ့ပေါ့။ဒါပဲရှိရပဲ။ဟိုကျွန်တော်တို့တကင်းချင်းတွေကိုပို့ပြီးတော့ဦးစားပေးတယ်။ကျွန်တော်အလုပ်ကိုပို့ပြီးတော့ဦးစားပေးတယ်။ရည်သားကော်မလေးရခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့အဖွဲ့ရလာပါ။တကယ်ဟိုဘယ်လိုမိသားစုလိုပဲတကယ်အရန်ပြောဖို့ကောင်းတယ်။အဲ့လိုမျိုးပဲသွားနေကြတာပါ။ตุ๊ดๆคราวๆอายไอ้ขอล่ะเออเออแล้วตังค์เงินนี่อุตส่าห์ไปเกเรเลยอ่ะแล้วอะเงินกองมานี่เนี่ยเป็ดตัวอ่ะครับကျွန်တော်အာဘိနေပရိသတ်ကောဒီကောင်းလေးအာဘိနေပရိသတ်ကြီးများအားလုံးပဲကျွန်မချမ်းသာကြပါစေလို့ကျွန်တော်ရဲ့ညီကိုတွေအားလုံးအမြဲတမ်းအပြည့်မမြင်မနဲ့စုံစမ်းအောင်နားလည်ပြီးတော့တီးခံပြီးတော့အာဘိနေတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်တယ်ပါပရိသတ်ကြီးကျွန်တော်တို့တန်ခိုးကြီးအားလုံးပဲအားပေးပါလို့ကျွန်တော်အားပေးသလိုမျိုးပဲပရိသတ်ကြီးပြီးတော့ကျွန်မချမ်းသာတာကိုကျွန်တော်ဆုတောင်းပေးပါတယ်